ရှင်ရောဟန်ဩဝါဒစာပထမဆုံးမှာဖတ်ရှုခြင်းရှေးဦးစွာဘုရားသခင်သည်ငါတို့ကိုချစ်တော်မူသည်ဖြင့်ငါတို့သည်လည်းချစ်ကြ၏အစုံတစ်ယောက်ကငါသည်ဘုရားသခင်ကိုချစ်သည်ဟုဆိုပြီးမိမိညီကိုယ်ကိုမုန်းကြည့်လျင်ထိုသူသည်ပညာသူဖြစ်၏အဘယ်ကြောင့်ဆိုသောမိမိမြင်မှုသည်ညီကိုယ်ကိုမချစ်တော်သူသည်မမြင်ဘူးသောဘုရားသခင်ကိုဤသို့ချစ်နိုင်မည်ဘုရားသခင်ထံတော်မှာငါတို့ရရှိခဲ့သောပညတ်တော်သည်ကဘုရားသခင်အားချစ်တော်သူသည်မိမိညီကိုယ်ကိုလည်းချစ်ရမည်ဖြစ်သည်ယေရှုသည်ခရစ်တော်ဖြစ်တော်မူသည်ကိုယုံကြည်သူတိုင်းသည်ဘုရားသခင်၏တာသမီဖြစ်၏မိဘကိုချစ်တော်သူတိုင်းသည်လည်းတာသမီကိုချစ်၏ငါတို့သည်ဘုရားသခင်ကိုချစ်၍ကိုယ်တော်၏ပညတ်တော်များကိုလိုက်နာကြသောအခါငါတို့သည်ဘုရားသခင်၏တာသမီများကိုလည်းချစ်ကြကြောင်းငါတို့သိကြ၏အကြောင်းမူကားဘုရားသခင်ကိုချစ်ခြင်းဆိုခြင်းမှာကိုယ်တော်၏ပညတ်တော်များကိုစောင့်ထင်ခြင်းပင်ဖြစ်သည်ကိုယ်တော်၏ပညတ်တော်များမှာလည်းငါတို့အတွက်မလေးလံပါပေအကြောင်းမူကားဘုရားသခင်ထံမှလာသောသူတိုင်းဤကမ္ဘာလောကကိုအောင်နိုင်ကြသောကြောင့်ဖြစ်၏ကမ္ဘာလောကကိုအနိုင်ယူ၍အောင်ပွဲခံသောအရာဒီကငါတို့၏ယုံကြည်ခြင်းပေသည်ဘုရားသခင်နှုတ်ကပတ်တော်ပေသည်